အသက်40ကျော်လာတဲ့အခါမှာကျန်းမာရေးနဲ့ပတ်သက်ပြီးလူတော်တော်များများပေါ့ဆမိနေကြတဲ့အချက်တစ်ချက်ရှိပါတယ်။အဲ့ဒါကတော့နှလုံးမှာဘာဝေဒနာမှမခံစားရသေးသေး၍ငါနှလုံးကကျန်းမာနေတုံးပဲလို့ယူဆနေကြတာပါ။ဒါပေမဲ့တကယ်တော့လူတော်တော်များများဟာနှလုံးရောဂါကြောင့်ကျန်းမာရေးချွတ်ယွင်းသွားကြတာမဟုတ်ပါဘူး။တကယ်တော့သူတို့ရဲ့သွေးကြောတွေကြောင့်ကျန်းမာရေးကျရှုံးသွားကြတာပါ။သင်ကိုပြန်ဆန်းစစ်ကြည့်ပါ။သင်ရဲ့သွေးပေါင်ချိန်ကဆေးစစ်လိုက်ရင်ပုံမှန်ပြနေနိုင်ပါတယ်။သင်ဟာကျန်းမာရေးကိုဂရုစိုက်တဲ့သူတစ်ယောက်အနေနဲ့နေ့တိုင်းပုံမှန်လမ်းလျှောက်နေတဲ့အလေးကျင့်ကောင်းရှိနေသူလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့သင်မသိလိုက်တဲ့အချိန်သတိမထားမိလိုက်တဲ့အချိန်မှာသင်ရဲ့သွေးကြောတွေကအတွင်းထဲမှာတိတ်တိတ်ဆိတ်အိုမင်းရင့်ရော်နေနိုင်တာပါပဲ။ဒီနေရာမှာကျွန်တော်တခုပြောပြချင်ပါတယ်။လူတော်တော်များများကအိုမင်းရင့်ရော်ခြင်း agent ဆိုတာကိုမျက်နှာပေါ်ကအရေးအကြောင်းတွေသပင်ဖြူရာတွေကနေပဲစတင်တာလို့ထင်ကြပါတယ်။တကယ်တော့အဲ့ဒါကအပြစ်မှန်းပဲရှိပါသေးတယ်။စစ်မှန်တဲ့အိုမင်းခြင်းကကျွန်တော်တို့ရဲ့သွေးကြောတွေထဲကနေအရင်ဆုံးစတင်တာပါ။သွေးကြောတွေကတောင့်တင်းလာမယ်၊ကျဉ်းလာမယ်၊အနေတွေထိုင်လာမယ်ဆိုရင်အဲ့ဒါဟာခန္ဓာကိုယ်ရဲ့အစိတ်ပိုင်းအားလုံးပျက်စီးဖို့အတွက်လမ်းစပါပဲ။အသက်40ကျော်မှာသွေးကြောတွေကဘာလို့အရေးကြီးတာလဲ။သွေးကြောတွေမကျန်းမာရင်ကျွန်တော်တို့ခန္ဓာကိုယ်ကဘလို့ရှေ့ပြေးသတိပေးချက်တွေပေးတတ်တယ်လေ။ပြီးတော့အဓိကအချက်အနေနဲ့အနေထိုင်ပြီးကျင်းနေတဲ့ကျွန်တော်တို့ရဲ့သွေးကြောတွေကိုတဘာဝအစားအစာတွေနဲ့ဘလို့မျိုးပြန်လဲတန့်စင်ပြီးနှုတ်ပြအောင်လုပ်မလဲ။ဒါအပြင်သွေးကြောတွေကိုချက်ချင်းပွင့်စေပြီးပြန်လဲနှုတ်ပြအားကောင်းစေမဲ့မှန်ကန်တဲ့လေ့ကျင့်ခန်းတွေနဲ့သွေးကြောတွေကိုတန်ကြီးတက်စေပြီးတဖြည်းဖြည်းကျဉ်းမြောင်းလာအောင်လုပ်နေတဲ့ရန်သူတော်အစားအသောက်တွေကဘာတွေလဲဆိုတာကိုဒီဗီဒီယိုမှာကျွန်တော်အသေးစိတ်မျှဝေပေးသွားမှာပါ။ဒါကြောင့်သင်ရဲ့ကျန်းမာရေးအတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးဖို့ကျွန်တော်တိုက်တွန်းချင်ပါတယ်။ကျွန်တော်တို့ပထမဆုံးနားလည်ထားရမှာက vascular vitality ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ပါ။မြန်မာလိုဆိုရင်တော့သွေးကြောတွေရဲ့ကျန်းမာတန်ဆွမ်းမှုလို့ခေါ်နိုင်ပါတယ်။ဒါဟာကျွန်တော်တို့ရဲ့သွေးကြောတွေကဘယ်လောက်ထိပျော့ပြောင်းသလဲဘယ်လောက်ထိတန်ရှင်းသလဲနဲ့ခန္ဓာကိုယ်ရဲ့လိုအပ်ချက်ကိုဘယ်လောက်ထိလျင်လျင်မြန်မြန်တုံ့ပြန်နိုင်သလဲဆိုတဲ့အပေါ်မှာမူတည်နေတာပါ။ဒီနေရာမှာကျွန်တော်အံ့ဩစရာအချက်တစ်ချက်ပြောပြပါရစေ။ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောတွေကိုသာတစ်ချောင်းချင်းစီထုတ်ပြီးအစအဆုံးတစ်ဆက်တည်းဖြစ်အောင်ဆက်လိုက်မယ်ဆိုရင်စုစုပေါင်းအရှည်ကကီလိုမီတာ3သိန်းနီးပါးတောင်ရှိပါတယ်။ဒီကိန်းဂဏန်းကဘယ်လောက်ထိများသလဲဆိုရင်ကျွန်တော်တို့နေထိုင်တဲ့ဒီကမ္ဘာကြီးကိုနှစ်ပတ်ခွဲလောက်ထိပတ်လို့ရနိုင်တဲ့အရှည်မျိုးပါ။ကျွန်တော်တို့ကသွေးကြောလို့ပြောလိုက်ရင်လက်မောင်းကမြင်နေရတဲ့သွေးကြောအပြာကြီးတွေကိုပဲပြေးမြင်ကြမှာပါ။ဒါပေမဲ့တကယ်ကိုဒီလောက်ထိရှည်လျားစေတာကတော့မျက်စိနဲ့တော့မမြင်နိုင်တဲ့သွေးကြောမြင်လေးတွေဖြစ်တဲ့ capillaries တွေကြောင့်ပါ။ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ဆဲပေါင်းတန်းပေါင်းများစွာစီကိုအောက်ဆီဂျင်ရအောင်ပို့ပေးဖို့အတွက်ဒီသွေးကြောမြင်လေးတွေကပင့်ကူအိမ်ထက်တောင်စိတ်လေးဖြန့်ကျက်ထားတာပါ။ဥပမာကျွန်တော်တို့ရဲ့ကြွက်သားလေးတစ်စိတ်ထဲမှာတင်သွေးကြောမြင်ပေါင်းထောင်နဲ့ချီပြီးရှိနေတာပါ။ဒါဟာပုံမြင်မဟုတ်ပါဘူး။သိပ္ပံနည်းကျတွက်ချက်ထားတဲ့အချက်အလက်ပါ။ကျွန်တော်တို့ရဲ့ဒီလောက်သေးငယ်တဲ့ခန္ဓာကိုယ်ထဲမှာကဘာကြီးကိုနှစ်ပတ်ခွဲပတ်လို့ရတဲ့အဝေးပြေးလမ်းမကြီးတွေရှိနေတာတကယ်ကိုအံ့ဩဖို့မကောင်းဘူးလား။ဒီလမ်းမကြီးတွေကတဆင့်အောက်ဆီဂျင်ဗိုက်တာမင်နဲ့အာဟာရဓာတ်အားလုံးကိုအုံနောက်ကနေခြေပြားအထိပို့ဆောင်ပေးနေတာဖြစ်ပါတယ်။ကျန်းမာတဲ့သွေးကြောတွေဟာတရေခွင်းအသစ်လေးတွေလိုမျိုးအရန်ကိုပျော့ပြောင်းရပါမယ်။ကျွန်တော်တို့ကလှေကားတက်တာပဲဖြစ်ဖြစ်အလေးမတာပဲဖြစ်ဖြစ်ကိုယ်လက်လှုပ်ရှားမှုလုပ်တဲ့အခါကြွက်သားတွေကအောက်ဆီဂျင်ပို့လို့လာပါတယ်။အဲ့ဒီအခါမှာကျန်းမာတဲ့သွေးကြောတွေကအလိုလျောက်ကျေပေးလိုက်ပြီးသွေးကိုအလုံးရင်းနဲ့ပို့ပေးပါတယ်။ဒါကိုဆေးပညာအရ vasodilation လို့ခေါ်ပါတယ်။ဒီလိုသွေးကြောတွေကကျုပ်နိုင်ဆန့်နိုင်စွမ်းရှိနေတာဟာငယ်ရွယ်နှုတ်ပြခြင်းရဲ့လက္ခဏာပါပဲ။ဒါပေမဲ့အသက်40ကျော်လာတဲ့အခါမှာတော့ဒီတရေခွင်းလေးတွေဟာတေဇောဓာတ်ဖြစ်တဲ့အပူဓာတ်အေးဓာတ်ခံထားရတဲ့တရေခွင်းအဟောင်းတွေလိုဖြစ်လာပါတယ်။သူတို့ကမပျော့ပြောင်းတော့ဘူးတောင့်တင်းမာကျောလာတယ်။ကျွန်တော်တို့ရဲ့နှလုံးကသွေးကိုညှစ်ထုတ်လိုက်တဲ့အချိန်မှာသွေးကြောတွေကလိုက်ပါပြီးပျော့ပြောင်းမပေးနိုင်တော့တဲ့အတွက်သွေးကြောနံရံတွေအပေါ်မှာဖိအားတွေသွားတက်ရောက်ပါတော့တယ်။အဲ့ဒီအခါမှာသွေးတိုးတာ high blood pressure ဆိုတာဖြစ်လာတာပါ။ဒါဟာသွေးကြောတွေကသူတို့ရဲ့ကျန်းမာသွန်ဆန်းမှုကိုစတင်ဆုံးရှုံးနေပြီဆိုတဲ့အဓိကသတိပေးချက်ပါပဲ။ဒါရင်မကသေးပါဘူး။ဒီကဘာပတ်လို့ရတဲ့ဝေးပြေးလမ်းမကြီးတွေထဲမှာအစီတွေထုံးတက်တွေကလည်းတစ်နှစ်တည်းတဖြည်းဖြည်းအနေထိုင်လာပါတယ်။ဒါကိုအိမ်ကရေပိုက်ထဲမှာအနေတွေပိတ်လာသလိုမျိုးပုံဖော်ကြည့်လို့ရပါတယ်။ရေပိုက်ထဲမှာအနေတွေပိတ်လာရင်ရေအားနဲ့သွားသလိုပဲကျွန်တော်တို့ရဲ့သွေးကြောထဲမှာအနေတွေပိတ်လာတဲ့အခါသွေးစီးဆင်းမှုကနှေးကွေးလာပါတယ်။ဒီဖြစ်စဉ်တစ်ခုလုံးဟာဘာနာကျင်မှုမှမရှိဘဲတိတ်တဆိတ်ဖြစ်ပေါ်နေတာပါ။ကျွန်တော်တို့အပြင်ပန်းကြည့်ရင်
ကျမ်းမာနေသလိုထင်ရပေမဲ့အတွင်းထဲမှာတော့သွေးကြောလမ်းမကြီးတွေကတဖြည်းဖြည်းပိတ်ဆို့နေတာဖြစ်နိုင်ပါတယ်။ဒါကြောင့်ပဲကျွန်တော်တို့ကဒီအချိန်တွေကို silent killer လို့ခေါ်တာဖြစ်ပါတယ်။ဒီနေ့ဗီဒီယိုမှာတော့ဒီလိုတောင့်တင်းပြီးပိတ်ဆို့နေတဲ့သွေးကြောတွေကိုဘလို့နီးလန်းနေနဲ့ပြန်လည်ပျော့ပြောင်းလာအောင်တန့်ရှင်းလာအောင်လုပ်မလဲဆိုတာကိုအသေးစိတ်ဆွေးနွေးသွားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့စဉ်းစားစရာရှိလာပါပြီ။ကျွန်တော်တို့သွေးကြောတွေကဘာလို့အဲ့ဒီလိုအိုမင်းလာရတာလဲ။ဘာတွေကသူတို့ကိုဒီလောက်အထိဒုက္ခပေးနေတာလဲဆိုတဲ့အချက်ပါ။ဒီအဖြေကိုသိဖို့အတွက်သွေးကြောတွေရဲ့အတွင်းဘက်ဆုံးမှာရှိတဲ့ endothelium လို့ခေါ်တဲ့ဆဲလွှာပါလေးအကြောင်းကိုအရင်ဆုံးသိဖို့လိုပါတယ်။ဒီအလွှာလေးဟာဆန်ချီမြင်တစ်ချောင်းတက်တောင်အစာပေါင်းများစွာပိုပြီးပါးလွှာပါတယ်။ဒါပေမဲ့သူ့ရဲ့အရေးပါပုံကတော့အမခန်းပါပဲ။သိပ္ပံပညာရှင်တွေကတော့ဒီ endothelium လေးကိုကျွန်တော်တို့ခန္ဓာကိုယ်ရဲ့အကြီးမားဆုံးသောအင်္ဂါရပ်တစ်ခုလို့တောင်တင်စားခေါ်ဝေါ်ကြပါတယ်။ဘာကြောင့်လဲဆိုတော့သူကကျွန်တော်တို့ရဲ့သွေးကြောတစ်ခုလုံးကိုအတွင်းကနေအကာအကွယ်ပေးထားတဲ့အသိဉာဏ်ရှိတဲ့အလွှာလေးဖြစ်လို့ပါပဲ။ဒီ endothelium လေးရဲ့အဓိကအလုပ်ကတော့ nitric oxide ဆိုတဲ့အဖိုးဓာတ်ဓာတ်ငွေ့လေးကိုထုတ်ပေးတာပါ။ဒီဓာတ်ငွေ့ကသွေးကြောတွေအတွက်မှော်ဓာတ်ငွေ့ပါပဲ။သူ့ရဲ့အလုပ်ကသွေးကြောနံရံတွေကိုကဲသွေးတွေချောချောမွေ့မွေ့စီးဆင်းနိုင်အောင်လမ်းဖွင့်ပေးပါ။သွေးကြောတွေကိုချဲ့ပေးလိုက်ပါလို့သတင်းစကားပေးပို့လိုက်တာပါ။ဒါကို vasodilation လို့ခေါ်တာပါ။ဒါပေမဲ့ဝမ်းနည်းစရာကောင်းတဲ့အချက်ကတော့ကျွန်တော်တို့အသက်40ကျော်လာတဲ့အခါမှာဒီဆဲလေးတွေကအလွတ်လွတ်တာနှိကွေးသွားပြီး nitric oxide ထုတ်လွှတ်မှုနှုန်းကငယ်စဉ်ကထက်90%လောက်အထိထိုးကျသွားတာပါဆိုလိုတာကကျွန်တော်တို့ရဲ့သွေးကြောတွေဟာလိုအပ်တဲ့အချိန်မှာမကျေနိုင်တော့ပဲတဖြည်းဖြည်းတောင့်တင်းလာပါတော့တယ်ဒါတင်မဲလားဆိုတော့မဟုတ်သေးပါဘူးကျွန်တော်တို့ရဲ့နေထိုင်စားသောက်မှုပုံစံတွေကလည်းဒီအလွှာလေးကိုနေတိုင်းဒုက္ခပေးနေပါတယ်အထူးသဖြင့်ကျွန်တော်တို့နေ့စဉ်စားသောက်နေတဲ့သကြားဓာတ်တွေတန့်စင်ထားတဲ့ကာဘိုဟိုက်ဒရိတ်ဥပမာထမင်းဖြူမုန်ဟင်းကားပေါင်မုတ်ဖြူတွေကသွေးထဲမှာသကြားဓာတ်ကိုရုတ်တရက်မြင့်တက်စေပါတယ်ဒီသကြားဓာတ်တွေကသွေးကြောနံရံတွေကိုဖန်ကွဲစတွေနဲ့ချစ်နေတယ်လို့မျိုးတောက်လျှောက်ပုံးပဲ့စေပါတယ်အဲ့ဒီအခါမှာသွေးကြောထဲမှာရောင်ရမ်းမှု inflammation တွေစတင်လာပါတော့တယ်ခန္ဓာကိုယ်ကလည်းဒီပုံးပဲ့သွားတဲ့သွေးကြောနံရံတွေကိုဖာထေးဖို့အတွက်ကိုလက်စထရောတွေကိုလွှတ်လိုက်ပါတယ်အဲ့ဒီကိုလက်စထရောတွေကပုံးပဲ့နေတဲ့နေရာမှာသွားကတ်တယ်အဲ့ဒီအပေါ်မှာထုံးတဲ့ကယ်လ်ဆီယမ်တွေသွေးဖြူအသေးတွေကထပ်ပြီးလာကတ်တယ်ကြာလာတဲ့အခါမှာတော့သွေးကြောနံရံမှာမာကျောတဲ့အနေပလက်တွေဖြစ်လာပါတော့တယ်ဒါဟာကျွန်တော်တို့အိမ်ကရေပိုက်ထဲမှာရေညှိတွေအနေတွေတန်ကြီးတွေပိတ်လာသလိုမျိုးပါပဲရေပိုက်ထဲမှာအနေပိတ်လာရင်ရေအားနည်းသွားသလိုပဲကျွန်တော်တို့ရဲ့သွေးကြောထဲမှာအနေတွေပိတ်လာတဲ့အခါအသက်ရှင်သန်မှုအတွက်အရေးကြီးဆုံးဖြစ်တဲ့နှလုံးအုံနောက်နဲ့ကြောက်ကပ်တွေစီကိုအောက်ဆီဂျင်နဲ့အာဟာရဓာတ်တွေအပြည့်အဝမရောက်တော့ပါဘူးအဆိုးဆုံးကတော့ဒီဖြစ်စဉ်ဟာဘာနာကျင်မှုမှမရှိတာပါပဲသွေးကြောက80%လောက်အထိပိတ်သွားတဲ့အထိကျွန်တော်တို့ကဘာမှထူးထူးခြားခြားခံစားရမှာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီအချိန်ကစပြီးခန္ဓာကိုယ်ကတစတစနဲ့ဒုက္ခပေးမဲ့လက္ခဏာတွေကိုစတင်ပြသလာပါတော့တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကသွေးကြောအိုပေးမှုကိုတိတ်တဆိတ်လူသက်သမားလို့ခေါ်တာပါရှေ့ဆက်ပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ကဘလို့သတိပေးချက်တွေပေးတတ်တယ်လဲဆိုတာကိုစက်ကြည့်ရအောင်ကျွန်တော်တို့သိထားရမှာကကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာအယမ်းကိုတော်ပါတယ်သွေးကြောတွေအိုမင်းလာပြီးသွေးလက်ပတ်မှုတွေအနှောက်အယှက်ဖြစ်နေပြီဆိုရင်သူကတိတ်တဆိတ်နေတာမဟုတ်ပါဘူးကျွန်တော်တို့ကိုလက္ခဏာမျိုးစုံနဲ့အချက်ပေးတတ်ပါတယ်ဒါပေမဲ့လူတော်တော်များများကတော့ဒီအချက်တွေကိုအသက်40ကျော်ပြီပဲဒီလိုပဲဖြစ်တတ်တာပါပဲဆိုပြီးလိလူရှုထွက်ကြတာကအန္တရာယ်အရှိဆုံးအပိုင်းပါပဲဒါဆိုရင်သွေးကြောတွေကျန်းမာရေးချွတ်ယွင်းနေပြီဆိုတာကိုသိနိုင်တဲ့အစောပိုင်းသတိပေးလက္ခဏာတွေကဘာတွေလဲပထမဆုံးတစ်ချက်ကတော့ခြေလက်တွေအမြဲအေးဆက်နေတာပါကျွန်တော်တို့ကအခန်းအပူချိန်ပုံမှန်မှာရှိနေတာတောင်မှကိုယ့်ရဲ့ခြေပြားလက်ဖျားတွေကအမြဲအေးဆက်နေမယ်ဒါမှမဟုတ်ခဏခဏထုံကျင်နေမယ်ဆိုရင်ဒါဟာသွေးကြောငယ်လေးတွေ capillaries တွေပိတ်ဆို့နေပြီဆိုတဲ့အချက်ပြမှုပါသွေးကအစွန်ဖျားအထိကောင်းကောင်းမရောက်တော့တဲ့အတွက်အပူချိန်ကိုမထိန်နိုင်တော့တာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့အုံနောက်ကြည်လင်မှုမရှိတာ brain fog ပါကျွန်တော်တို့တစ်ခုခုကိုစဉ်းစားရင်ချက်ချင်းမပေါ်တော့ဘူးအာယုံစိုက်ရတာခက်လာတယ်ခေါင်းထဲမှာတစ်ခုခုပိတ်ဆို့နေတယ်လို့မျိုးဝေဝေဝါးဝါးဖြစ်နေတတ်ပါတယ်ဒါဟာအသက်ကြီးလို့မှတ်ဉဏ်လျော့တာထက်အုံနောက်ထဲကိုသွေးနဲ့အောက်ဆီဂျင်ရောက်ရှိမှုအားနည်းနေတာကြောင့်ဖြစ်ဖို့ပိုများပါတယ်သွေးကြောတွေကတောင့်တင်းနေတဲ့အခါအုံနောက်စီကိုသွေးအလုံးလောက်မပို့ပေးနိုင်တော့လို့ပါပဲတတိယအချက်ကတော့အစာစားပြီးတိုင်းအရန်နှုံးချိသွားတာ post meal fatigue ပါတင်သတိထားကြည့်ပါအစာစားပြီးတဲ့အခါခန္ဓာကိုယ်ကအစာချေဖို့အတွက်သွေးတွေကိုအစာအိမ်နဲ့ဥလန်းချောင်းစီအလုံးရင်းနဲ့ပို့ပေးရပါတယ်
အကယ်၍ကျွန်တော်တို့ရဲ့သွေးကြောတွေကမပြော့ပြောင်းတော့ဘူးဆိုရင်ခန္ဓာကိုယ်ကသွေးကိုလိုအပ်တယ်လို့မခွဲဝေပေးနိုင်တော့ပါဘူးအဲ့ဒီအခါမှာကျွန်တော်တို့ကအစားစားပြီးတာနဲ့တကိုယ်လုံးအရန်နှုံးသွားတာအိတ်ချင်လွန်းတာမျိုးတွေဖြစ်လာတာပါနောက်ထပ်အရေးကြီးတဲ့အချက်ပြမှုတစ်ခုကတော့လှုပ်ရှားမှုလုပ်ရင်အမောမခံနိုင်တော့တာ low stamina ပါပဲအရင်ကလှေကား3တက်လောက်တက်ရင်ဘာမှမဖြစ်ပေမဲ့အခုတော့တစ်ထပ်တက်ယုံနဲ့တင်ရင်မတ်ထဲကတလှက်လှက်တုံပြီးမောဟိုင်လာတယ်ဆိုရင်ဒါဟာကျွန်တော်တို့ရဲ့သွေးကြောတွေကကြွက်သားတွေစီကိုအောက်ဆီဂျင်အချိန်မီမပို့ပေးနိုင်တော့တဲ့လက္ခဏာပါဒါတွေရင်မကသေးပါဘူးခြေထောက်တွေခဏခဏဖော်ရောင်တာအသားအရည်အယောင်စင်းကတိတိတသားမှိန်ဖြော့လာတာတွေကလည်းသွေးကြောတွေအိုမင်းနေပြီဆိုတဲ့သတိပေးချက်တွေပါပဲကျွန်တော်တို့မှတ်ထားရမှာကဒီလက္ခဏာတွေဟာအသက်ကြီးလို့ဖြစ်ရိုးဖြစ်စဉ်အိုမင်းမှုမဟုတ်ပါဘူးကျွန်တော်တို့ရဲ့သွေးလည်ပတ်မှုစနစ်ကြီးကပေးနေတဲ့အရေးပေါ်သတိပေးချက်တွေပါဒီလက္ခဏာတွေကိုကျွန်တော်တို့ကအချိန်မီသတိပြုမိပြီးပြုပြင်မယ်ဆိုရင်တော့သွေးကြောတွေကိုပြန်လည်နှုတ်ပြအောင်လုပ်လို့ရပါတယ်ဒါဆိုရင်ဒီပြဿနာကိုဘယ်လိုမျိုးလှုပ်ရှားမှုတွေဘယ်လိုအစားအသောက်တွေနဲ့ဖြည့်ရှင်းမလဲဆိုတာကိုရှေ့မှာဆက်ပြီးအသေးစိတ်ဆွေးနွေးသွားကြရအောင်အခုဆိုရင်သွေးကြောတွေဘာကြောင့်အိုမင်းရလဲဆိုတာကိုသိသွားကြပြီဆိုတော့ဘယ်လိုလေ့ကျင့်ခန်းလုပ်ရင်ပြန်ကောင်းမလဲဆိုတာသိချင်နေကြမှာပါလူတော်တော်များများကတော့ငါနေတိုင်းလမ်းလျှောက်နေတာပဲဒါဆိုရင်တော့ငါသွေးကြောတွေကျန်းမာမှာပါလို့ထင်တတ်ကြပါတယ်ဒီနေရာမှာကျွန်တော်အမှန်အတိုင်းပွင့်ပွင့်လင်းလင်းပြောပြပါရစေလမ်းလျှောက်တာဟာနှလုံးအတွက်ရောစိတ်ဖိစီးမှုအတွက်ပါအင်မတန်ကောင်းမွန်တဲ့အလေးကျင့်တစ်ခုဖြစ်ပါတယ်ဒါပေမဲ့အသက်40ကျော်မှတောင့်တင်းမာကြောနေတဲ့သွေးကြောတွေကိုပြန်လည်ပြုပြင်ဖို့နဲ့ပျော့ပြောင်းလာစေဖို့အတွက်ဆိုရင်တော့လမ်းလျှောက်ရုံတသက်နဲ့တင်မလုံလောက်ပါဘူး။ဘာကြောင့်လဲဆိုတော့သွေးကြောတွေပျော့ပြောင်းလာဖို့ဆိုတာသွေးကြောနံရံတွေကိုအတွင်းကနေတွန်းကန်တဲ့ဖိအား shear stress တစ်ခုလိုအပ်လို့ပါပဲ။ကျွန်တော်တို့ရဲ့သွေးကြောတွေကိုရေပိုက်တစ်ခုလိုမြင်ကြည့်ပါ။လမ်းလျှောက်နေတဲ့အချိန်မှာရေပိုက်ထဲကရေစီးနှုန်းဟာပုံမှန်အတိုင်းပဲစီးနေတာပါ။သွေးကြောတွေကိုပျော့ပြောင်းစေတဲ့ nitric oxide ဓာတ်ငွေ့တွေထွက်လာအောင်နှိုးဆော်ပေးဖို့အတွက်သွေးစီးဆင်းမှုမှာအတက်အကျနဲ့ဖိအားအပြောင်းလဲတွေလိုအပ်ပါတယ်။ဒါကြောင့်ပဲအသက်40ကျော်မှာအလေးမာတာ resistant training ဒါမှမဟုတ်ကိုယ်လေးချိန်ကိုသုံးပြီးလုပ်ရတဲ့လေ့ကျင့်ခန်းတွေဥပမာ squat ထိုင်တာဒိုက်ထိုးတာဟာသွေးကြောတွေအတွက်မရှိမဖြစ်လိုအပ်လာတာပါ။ကျွန်တော်တို့ကအလေးတစ်ခုကိုမလိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ကြွက်သားတွေကပြင်းပြင်းထန်ထန်ညှစ်ထုတ်လိုက်ပါတယ်။အဲ့ဒီလိုညှစ်လိုက်တဲ့အခါမှာကြွက်သားတွေကြားထဲကသွေးကြောတွေကလည်းအညှစ်ခံရပါတယ်။အလေးကိုပြန်ချလိုက်တဲ့အချိန်မှာတော့သွေးတွေဟာအရှိန်အဟုန်နဲ့ဝုန်းကနေပြန်စီးဆင်းသွားပါတယ်။ဒီလိုမျိုးညှစ်လိုက်လွတ်လိုက်ဖြစ်စဉ်ကသွေးကြောနံရံတွေကိုအတွင်းကနေနှိမ့်နေပေးသလိုဖြစ်သွားစေတာပါ။ဒါကိုကျွန်တော်တို့ကသွေးကြောတွေအတွက်လေ့ကျင့်ခန်းပေးတာလို့ခေါ်ပါတယ်။ဒီလိုလေ့ကျင့်ခန်းမျိုးလုပ်ပေးမှသာသွေးကြောနံရံကဆဲလေးတွေကနေ nitric oxide တွေကိုပိုပြီးထုတ်ပေးလာမှာဖြစ်သလိုသွေးကြောတွေကလည်းလိုအပ်တဲ့အချိန်မှာကျယ်ပေးနိုင်တဲ့ပျော့ပြောင်းမှု elasticity ကိုပြန်ရလာမှာဖြစ်ပါတယ်။နောက်ထပ်အစွမ်းထက်တဲ့နည်းလမ်းတစ်ခုကတော့ high intensity interval training HIIT လို့ခေါ်တဲ့ခဏတာအားစိုက်ပြီးပြင်းပြင်းထန်ထန်လှုပ်လိုက်ခဏနားလိုက်လှုပ်ရတဲ့လေ့ကျင့်ခန်းမျိုးပါဥပမာ10မိနစ်လောက်အမြန်ပြေးမယ်ပြီးရင်2မိနစ်လောက်အေးဆေးလမ်းလျှောက်မယ်ဒီလိုမျိုးသွေးခုန်နှုန်းကိုခဏတာမြင့်တင်ပေးလိုက်ခြင်းကသွေးကြောတွေကိုကျယ်သွားအောင်အတင်းအကျပ်လေ့ကျင့်ပေးလိုက်တာနဲ့အတူတူပါပဲဒါကြောင့်ကျွန်တော်တို့မှတ်ထားရမှာကသွေးကြောဆိုတာတက်ရှိတစ်ရှူးတွေပါသူတို့ကိုစိတ်မခေါ်ဘူးဆိုရင်သူတို့ကိုအလုပ်မပေးဘူးဆိုရင်သူတို့ကတဖြည်းဖြည်းအားနေပြီးတောင့်တင်းသွားမှာပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့ကစပြီးလမ်းလျှောက်ရုံနေမကပဲတစ်ပတ်ကိုအနည်းဆုံး2ရက်လောက်တော့ကြွက်သားတွေကိုအားပြုရတဲ့လေ့ကျင့်ခန်းမျိုးထည့်လုပ်ပေးဖို့ကျွန်တော်တိုက်တွန်းချင်ပါတယ်။ကဲအခုလေ့ကျင့်ခန်းအကြောင်းသိပြီဆိုတော့နောက်ထပ်အရေးကြီးဆုံးဖြစ်တဲ့သွေးကြောတွေကိုပြန်လည်တန့်စင်ပေးမဲ့စူပါဓာတ်စာတွေအကြောင်းကိုဆက်ပြီးပြောပြပေးသွားပါမယ်။ကျွန်တော်အစကပြောခဲ့သလိုပါပဲ။သွေးကြောတွေကိုဆေးဝါးတစ်ခုနဲ့တင်ကုသလို့မရပါဘူး။ကျွန်တော်တို့နေ့စဉ်စားတောက်တဲ့အရာတွေနဲ့ပဲစတင်ပြီးကုသရမှာပါ။ဒါဆိုရင်ဘလို့အစားအစာတွေကသွေးကြောတွေကိုပြန်လည်တန့်စင်ပေးနိုင်တယ်လဲဆိုတာတစ်ခုချင်းစီကြည့်လိုက်ကြအောင်ပထမဆုံးကတော့အစိမ်းရောင်ဟင်းသီးဟင်းရွက်များ leafy green vegetables ပါဟင်းနုနွယ် spinach ကိုက်လန် kale မုံညင်းစိမ်း mustard greens ကစွန်းရွက် water spinach နဲ့ပန်းကော်ပီစိမ်း broccoli တို့ဟာသွေးကြောတွေအတွက်နတ်ဆေးပါပဲဘာကြောင့်လဲဆိုတော့သူတို့မှာသဘာဝ nitrate တွေအများကြီးပါဝင်လို့ပါဒီဓာတ်တွေကခန္ဓာကိုယ်ထဲရောက်ရင်ကျွန်တော်တို့အစောကပြောခဲ့တဲ့သွေးကြောတွေကိုပျော့ပြောင်းစေတဲ့ nitric oxide ထုတ်လုပ်မှုကိုချက်ချင်းမြင့်တင်ပေးပါတယ်။စားတောက်နည်းကတော့ဒီအရွက်တွေကိုအကျက်လုံအောင်အကြာကြီးမချက်ပါနဲ့။အာဟာရဓာတ်တွေပျက်စီးမသွားအောင်ရေနွေးဖြောယုံဒါမှမဟုတ်အငွေ့နဲ့ပေါင်းတာကအကောင်းဆုံးပါပဲ
ဒုတိယအချက်ကတော့တကြားမုံလာ beetroot ပါသွေးလက်ပတ်မှုအကြောင်းပြောရင်တကြားမုံလာကိုခြံထားလို့မရပါဘူးသူကသွေးကြောတွေကိုကျဲစေပြီးသွေးဖိအားကိုသဘာဝအတိုင်းကျဆင်းစေတဲ့နေရာမှာအစွမ်းထက်ဆုံးအစားအစာတစ်ခုပါစားတောက်နည်းကတော့တကြားမုံလာကိုဖြော်ရည် beetroot juice အနေနဲ့ခွက်သေးတစ်ခွက်တောက်ပေးတာမျိုးဒါမှမဟုတ်အတုပ်တွေထဲမှာအစိမ့်လိုက်ဖြစ်ဖြစ်ပြုတ်ပြီးဖြစ်ဖြစ်ထည့်စားပေးပါဒါဟာကျွန်တော်တို့ရဲ့သွေးကြောလမ်းမကြီးတွေကိုတောင်ပန်တက်ပေးလိုက်တယ်လို့ပါပဲတတိယအချက်ကတော့ omega 3ကျွယ်ဝသောအစားအစာများ omega 3 rich foods ပါငတလောက်ငမြက်ချင်း salmon ငါးတစ်တာငါ sardines mackerel လိုအစီများတဲ့ငါးတွေဟာသွေးကြောတွေအတွက်အင်မတန်အရေးကြီးပါတယ်သူတို့မှာပါတဲ့ omega 3အဆီဓာတ်ကသွေးကြောအတွင်းပိုင်းမှာဖြစ်နေတဲ့ရောင်ရမ်းမှုတွေကိုမိသက်ပေးတဲ့အလုပ်ကိုလုပ်ပါတယ်သွေးကြောထဲမှာအနေတွေမစုမိအောင်တားဆီးပေးတာပါတစ်ပတ်ကိုအနည်းဆုံး2ကြိမ်ကနေ3ကြိမ်အထိစားပေးဖို့လိုပါတယ်စတုထအချက်ကတော့ကြက်သွန်ဖြူ garlic ပါကြက်သွန်ဖြူမှာပါတဲ့ allicin ဆိုတဲ့ဓာတ်ကသွေးကြောတွေကိုပျော့ပြောင်းစေုံနေမကပဲသွေးခဲတာကိုလည်းတားဆီးပေးပါတယ်အာနိသင်အပြည့်အဝရဖို့ဆိုရင်ဟင်းချက်ပြီးမှကြက်သွန်ဖြူကိုအပေါ်ကဖြူစတာမျိုးဒါမှမဟုတ်ထမင်းစားရင်အစိမ့်လိုက်အနှဲငယ်တွဲစားတာမျိုးကပိုပြီးထိရောက်ပါတယ်ပြင်စမအချက်ကတော့အသီးအနှံများ antioxidant rich fruits ပါပန်းသီးလိမ္မော်သီးစတဲ့ citrus fruits အနွယ်ဝင်အသီးတွေနဲ့ berry သီးတွေမှာပါတဲ့ antioxidant ဓာတ်တွေကသွေးကြောနံရံတွေကိုပျက်စီးခြင်းကနေကာကွယ်ပေးတဲ့ကိုယန်နိုတွေလိုအလုပ်လုပ်ပေးပါတယ်ဆဋ္ဌမအချက်ကတော့ကျန်းမာသောအဆီများ healthy fats ပါတန်လွင်ဆီ olive oil အစစ်အဆန်များဖြစ်တဲ့တစ်ကြားသီးဘန်နာသီးစတဲ့ nuts and seeds နဲ့ထောပတ်သီး avocado မှာပါတဲ့အဆီတွေကသွေးကြောအတွင်းသားတွေကိုချောမွေ့နေစေပြီးအကာအကွယ်ပေးပါတယ်ဒါရင်မကသေးပါဘူးဗီတာမင် K2 အကြောင်းကိုလည်းမေ့ထားလို့မရပါဘူးကျွန်တော်တို့ခန္ဓာကိုယ်ထဲမှာကယ်လ်ဆီယမ်တွေကသွေးကြောထဲမှာသွားပြီးအနေထိုင်တတ်ပါတယ်ဒါကိုသွေးကြောထုံးတက်တည်ခြင်းလို့ခေါ်ပါတယ်ဗီတာမင် K2 ကတော့သွေးကြောတွေကထုံးတက်တွေကိုဖယ်ထုတ်ပြီးအရိုးတွေကိုပို့ဆောင်ပေးတဲ့ရင်ထင်းရဲ့အဖြစ်အလုပ်လုပ်ပါတယ်ဗီတာမင် K2 ကိုပဲပုတ်ဒါမှမဟုတ် cheese တို့မှာရနိုင်ပါတယ်အနည်းချုပ်ရရင်တော့သွေးကြောတွေကိုပြန်လည်ပြုပြင်ဖို့ဆိုတာတကယ်တော့ခက်ခဲတဲ့အရာမဟုတ်ပါဘူးကျွန်တော်တို့နေ့စဉ်စားနေကြအစားအစာတွေထဲမှာဒီအချက်တွေကိုသတိထားပြီးထည့်သွင်းစားတောက်ပေးရုံပါပဲဒါဆိုရင်နောက်ဆုံးအပိုင်းအနေနဲ့ကျွန်တော်တို့သွေးကြောတွေကိုအများဆုံးပျက်စီးစေတဲ့ရန်သူတော်ကြီးတွေကဘယ်သူတွေလဲဆိုတာစက်ကြည့်လိုက်ရအောင်ကျွန်တော်တို့သွေးကြောတွေကိုပြန်လည်ပြုပြင်ဖို့အတွက်အာဟာရအကောင်းတွေစားပေးနေုံနဲ့တွင်မလုံလောက်သေးပါဘူးတစ်ဖက်ကလည်းသွေးကြောတွေကိုတိုက်ခိုက်ဖျက်ဆီးနေတဲ့ရန်သူတော်ကြီးတွေကိုအတားအဆီးလုပ်ဖို့လိုပါတယ်ကျွန်တော်တို့ကသွေးကြောသက်စင်တဲ့အစားအစာတွေကိုစားနေပေမဲ့တစ်ဖက်ကအန္တရာယ်ရှိတဲ့ဒီအရာတွေကိုဆက်စားနေမယ်ဆိုရင်တော့ပလိုင်းပေါက်နဲ့ဖားကောက်နေတာနဲ့အတူတူပါပဲပထမဆုံးနဲ့အန္တရာယ်ရှိဆုံးရန်သူကတော့ sugary drinks and sweets အချိုရည်နဲ့အချိုပွဲများပါပဲတကြားတက်ကသွေးကြောတွေအတွက်အစိတ်နဲ့အတူတူပါပဲကျွန်တော်တို့တကြားတွေအစားများတဲ့အခါသွေးထဲမှာတကြားတက်တွေအယမ်းများလာပြီးသွေးကြောနံရံတွေကိုပုံပဲ့စေတဲ့အပြင်သွေးကြောတွေကိုဖန်သားပြင်လို့ကျွတ်ဆက်သွားအောင်လုပ်ပစ်ပါတယ်ဒါကြောင့်တကြားလျှော့စားတာဟာသွေးကြောတွေကို reset လုပ်ဖို့အတွက်နံပါတ်1စီးကမ်းပါပဲဒုတိယအချက်ကတော့စီကြော်မုန့်များ deep fried foods ပါအပြင်မှာရောင်းနေတဲ့စီကြော်မုန့်တွေမှာပါတဲ့ပြန်သုံးစီတွေ trans fat လို့ခေါ်တဲ့မကောင်းတဲ့အဆီတွေဟာသွေးကြောနံရံတွေကိုတောင့်တင်းမာကြောစေပြီးရောင်ရမ်းမှုတွေကိုအပြင်းထန်ဖြစ်စေပါတယ်ဒါတွေကသွေးကြောထဲမှာအနေ plug တွေထိုင်ဖို့အတွက်အဓိကလမ်းခင်းပေးတဲ့အရာတွေပါတတိယအချက်ကတော့အသင့်စားအစားအစာများနဲ့စားအလွန်ကျွံစားသုံးခြင်းပါအထုတ်လိုက်ရောင်းတဲ့မုတ်တွေအသင့်စားအသားဓာတ်တွေမှာစားဓာတ်ဆိုဒီယမ်တွေအယမ်းများပါတယ်စားတွေများလာတဲ့အခါခန္ဓာကိုယ်ထဲမှာရေတွေစုလာပြီးသွေးကြောနံရံတွေအပေါ်မှာဖိအားတွေပိုတက်ရောက်စေပါတယ်ရလဒ်အနေနဲ့သွေးကြောတွေကပိုပြီးတောင့်တင်းလာပါတော့တယ်ဒါအပြင်အစားအစာတွေမကပဲကျွန်တော်တို့ရဲ့စားတောက်တဲ့ပုံစံကလည်းသွေးကြောကျန်းမာရေးအတွက်အရန်စကားပြောပါတယ်အသက်40ကျော်မှာဒါလေးတွေကိုသတိထားပေးပါနံပါတ်1အလွန်အကျွံမစားပါနဲ့ဘိုက်ရန်တင်းတဲ့အထိမစားပါနဲ့ဘိုက်ပြည့်ကန်ဒီအချိန်မှာရက်လိုက်တာကကျွန်တော်တို့ရဲ့သွေးကြောတွေအပေါ်ဝင်တော့ဝင်ဖို့မဖြစ်စေဖို့ကာကွယ်ပေးပါတယ်နံပါတ်2ညစာကိုစောစောစားပါညဘက်နောက်ကျမှစားတာကကျွန်တော်တို့ရဲ့သွေးကြောတွေအနားယူပြီးပြန်လည်ပြုပြင်ရမယ့်အချိန်ကိုနှောက်ယှက်ပါတယ်နံပါတ်3ရေကိုပမာဏမျှတစွာတောက်ပါသွေးပြစ်တာကိုကာကွယ်ဖို့နဲ့သွေးလည်ပတ်မှုကောင်းဖို့အတွက်တစ်နေ့လုံးရေကိုဂရုစိုက်ပြီးတောက်ပေးပါညီကုန်းချုပ်ရရင်တော့ကျွန်တော်တို့မှတ်ထားရမှာက
သွေးကြောတွေကိုဆေးဝါးတစ်ခုတည်းနဲ့တင်ကုသလို့မရပါဘူးကျွန်တော်တို့နေ့စဉ်စားတောက်တဲ့အရာတွေနဲ့ပဲစတင်ပြီးကုသရမှာပါကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာပြန်လည်ကျန်းမာခြင်းပါတယ်သူလိုအပ်တာကမှန်ကန်တဲ့အာဟာရနဲ့မှန်ကန်တဲ့လှုပ်ရှားမှုတွေပါပဲဒီနေ့ကစပြီးတင့်ရဲ့သွေးကြောတွေကိုဂရုစိုက်ပါတကြားမုံလာဖြော်ရည်လေးတောက်ကြည့်ပါဟင်းနုနယ်လေးတွေပိုးစားပါတကြားကိုတက်နိုင်သလောက်ရှော့ကြည့်ပါသွေးကြောတွေကျန်းမာလာတာနဲ့အမျှကျွန်တော်တို့ရဲ့ခန္ဓာကိုယ်ကပိုပြီးပေါ်ပါလာတာအုံနောက်ကပိုကြီးနေလာတာနဲ့နေ့စဉ်ဘဝမှာရင်ကားထက်ပိုပြီးလန်းဆန်းတက်ကြွလာတာကိုလက်တွေ့ခံစားရမှာပါကျွန်တော်တို့ရဲ့သွေးကြောတွေကကဘာကြီးကိုနှစ်ပတ်ခွဲပက်လို့ရတဲ့အထိရှည်လျားပေမဲ့အဲ့ဒီလမ်းကြောင်းကြီးကိုပြုပြင်ဖို့ကတော့ကျွန်တော်တို့ရဲ့ထမင်းဝိုင်းကနေပဲစတင်တာဖြစ်ပါတယ်ဒီနေ့မျှဝေပေးခဲ့တဲ့အကြောင်းအရာတွေကတင့်အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်နောက်ပတ်မှာတော့ဒီသွေးကြောတွေနဲ့ဓာတ်ရိုက်ဆက်ဆက်နေတဲ့နှလုံးကိုဘလို့ပြန်လဲနှုတ်ပြအောင်လုပ်မလဲဆိုတာကိုဆက်လက်ဆွေးနွေးသွားမှာမို့ subscribe လုပ်ထားဖို့မမေ့ပါနဲ့အောင်အားလုံးပဲသွေးကြောတန့်စင်ပြီးကျမ်းမာပျော်ရွှင်ကြပါစေ